ဒီရလျင်ဘေးမှာအမြန်ဆုံးလွတ်ကင်းကြပါစေကယုနာမေတ္တာစေတနာပွားလို့ရှင်တို့ထိသာတောင်းဆုချွေပါသည်ကောင်းမှုကုသိုလ်အလီလီအမြဝေလို့ရေစက်ချမီဤကုသိုလ်ကအကျိုးတရားကြောင့်လေမြမပြည်ကြီးအေးချမ်းကြပါစေဖယားတပည့်တော်တောင်းဆုမြတ်တာဝေ